ညီမတို့အိမ်မလဲမပေးဘူးဘာအရေးရောက်မှလည်းမပြောက်ညီမတို့အားကြောင့်မထင်ဘူးမကြည့်ဘူးလို့တော့မထင်ဘူးကျွတ်တယ်မကြည့်ဘူးဆိုတော့ဘယ်သူမှမပြောနိုင်ဘူးပေါ့မီဒီယာပေါ်မှာပြောနေတဲ့ညီမလေးပြောတာကြီးကမဟုတ်ဘူးပေါ့နော်ဟိုဟိုနောက်ဆုံးချိန်ဒီဟိုသူနေမကောင်းဖြစ်တဲ့အချိန်ကနေစပြီးတော့နောက်ဆုံးချိန်ဒီညီမပဲဘေးမှာရှိခဲ့ရပေါ့သူဒီကမာလေးပြောတဲ့ကမာလေးကလည်းသူနဲ့အမျိုးမတော်ဘူးလေသူနဲ့ပတ်သက်ပြီးပြောခွင့်ရှိရဆိုလို့ညီမရဲ့ညီမသားလေးရဲ့သူ့အမေပဲရှိရပေါ့နော်ချက်နဲ့လူတွေပြောရင်မယုံဘူးပါပေါ့ဟုတ်မာတော့ဟွာဆိုတော့ကိုမူးတနိုင်ရမျိုးသမီးမနော်မူးလို့ပါရှင်နော်မူးလို့ပါရှင်နော်မူးလို့တားနေမှာတော့မောင်ဆုံးကိုဖြစ်ပါလေမောင်ဆုံးကိုမမီးအကင်းမူးလို့တောင်းနေမယ်ကီလိုပေးရကိုမူးတနိုင်ခွဲလွန်နာနှစ်နှစ်ပေါ့မနေ့ပြန်ဆိုလို့ရှိရင်နှစ်နှစ်နဲ့တစ်လပြည့်သွားပြီဟုတ်12ရက်နေရာဆုံးတာဆိုတော့လေဟုတ်ဒီကိုမသက်နိုင်ကဒီကိုဗစ်တေနိုင်ငံရေးအကြောင်းဟိုတရှင်ပွဲတွေလည်းလိုက်မဆိုပါဘူးအဲဒီအချိန်မှာသူကအိမ်မှာပဲဟိုတရှင်တီးတယ်ရေးတယ်သူများလာအပ်တဲ့တရှင်လေးတွေကိုသူလှုပ်ပေးဖြစ်တယ်ပေါ့နော်အဲအခန်းထဲမှာအဲ့လိုလှုပ်ပေးနေတဲ့အချိန်မှာလူဝင်ထွက်လေးရှိတယ်ဟာလူဝင်လေးရှိသူ first wave တွေ second wave တွေ third wave တွေမှာသူဘာမှမဖြစ်ဘူးမမိလိုက်ဘူးပဲလိုက်မှာဟာညီမကောင်းမဖြစ်လိုက်ဘူးအဲ့ဒီ post wave မှာသူတခါတည်းဟိုပေါ့နော်ဟိုนี่มากางผิดเด้บ่เนาะนี่มากางผิดเด้ไอ้มากู้เด้อ๋อไอ้มากู้เด้ไอ้เฉยมาโหโหมาตัดตากูบ่เนาะจุติโทเด้ที่ช้องนี่ซูเด้บ่ฮะไอ้หลุผิดเด้เฉยมาโหม้อเด้บ่อะนะญาติเราก็แลปกกลิกะซี้ยงนี่ไลไปแล้วตู่ตินน่ะบ่เนาะตินเด้เฉยมาไอ้เฉยมาปกกลิกะซี้ยงนี่อ่ะแลแลไม่คันหว่าบ่โควิดห่อห่มบ่ห่อห่อโควิดลักษณะเนี่ยหนีออกซิเจนจ่าเลยซื้อยินกระดิ่งตะทองเว้ยตั้วปูอ่ะบ่ไอ้หลุမျိုးตู่ก็ญ้อนจ่าบ่เนาะไอ้เฉยมาญาติกระดิ่งตะทองโหเซียงตื่นไล่တယ်ဗောဟာအဲ့ဒီအချိန်မှာသူနောက်ဆုံးဆေးရုံမှာညီမတို့17ရက်လောက်ကြာလိုက်တယ်အဲ့ဒီအချိန်မှာသူဟိုအောက်ဆီဂျင်ကျပြီးတော့ဟာဆုံးသွားတာဗောသူနောက်ဆုံးချိန်လေးညီမပဲပြုစုပြီးရအိမ်ကအလုပ်သမားကောင်းနေနဲ့2ယောက်ပြုစုပြီးခဲ့ရဗောဟုတ်အိမ်အောင်ကြာတာဟို9နှစ်ဟာဟာတတ6နှစ်အဲ့တော့ဟာအိမ်အောင်သက်9နှစ်ဟာဟာသူဆုံးသွားတော့ဟိုတကယ်ဟိုတာမီနေအောင်တကယ်ဖြူပဲဖေဖေဖြစ်ခဲ့တယ်ဟိုဟိုပြန်ပြီးတော့တိဆောက်อ่ะဗောနော်ပြန်ပြီးတိဆောက်စိတ်တက်တည်းလည်းအရန်ကြာတယ်ညီမတို့ဟိုဟိုတာမီနှစ်ယောက်အတူတူတာမီနှစ်ယောက်ဒီတာလေးတွေကိုပဲညီမတယောက်တည်းပဲရုံးကန်ခဲ့ရပါဗောဒီနှစ်အတော်အတွင်းမှာဟုတ်သူ့ကိုလည်းဟိုဟိုကောင်းမှုကုသိုလ်ကြီးလည်းအများနဲ့လုပ်ပေးဖြစ်တယ်ဟုတ်တန်ယောစီမာလီရေတန်ယောစီမာလီရေမူတဲ့ရင်နဲ့ရန်ကိုချစ်မိတယ်အော်လွမ်းနာတော့လွမ်းနာပေါ့အချိန်တိုင်းပေါ့ညီမတို့ကတော့ဟုတ်လာတိုင်းလည်းကောင်းမှုကုသိုလ်လုပ်ပေးဖြစ်တယ်ဟုတ်ညီမတို့ကကြတော့ပြောမယ်ဆိုမိဖြက်ဖြောက်အဲ့လိုမျိုးနေရာတာမီနှောက်ကဟုတ်ဟုတ်ဖြက်ဖြောက်နေပါမိနေတယ်ပေါ့ဟုတ်တယ်မိဖြက်ဖြောက်နေရာအဲ့လိုမျိုးသူ့ကိုမိနိုင်အောင်ပေါ့အဲ့လိုကြိုးစားအောင်ပေါ့လက်ခံနိုင်အောင်ကြိုးစားအောင်ပေါ့ဟုတ်သူ့တော့ကလာတိုင်းလုပ်ပေးရညီမဘယ်နှစ်နှစ်ပြည့်ဆိုလို့ရှိရင်ညီမဟိုမဟာဝိရနာမှာဆုံးဘောင်းတော့အလိုမျိုးလေးဖြစ်တယ်ဒီတိုင်းကတော့လာတိုင်းကတော့သူ့အတွက်ဆုံးပို့ဖြစ်တယ်ဟောနေတိုင်းလဲလူတန်းနေလုံးဖြစ်တယ်နေတိုင်းလဲဖျားရှင်ကိုအမြဝေတိုင်းသူ့နာမည်လေးခေါ်ပြီးမှညီမလုံးဖြစ်တယ်ဟောသူ့နာမည်လေးခေါ်ပြောက်ဘူးဘယ်ချုပ်ပြမှာပေါ်ကြတာလဲဘုရားတက်လိုက်ကြအချုပ်မလို့ဘူးဒါဒီလိုပြောကြတာတွေတော့မာဒီပြောကြတယ်အဲကျွတ်တယ်မကျဘူးဆိုတော့ဟိုဘယ်သူမှအတန်ပြောနိုင်ဘူးလေနော်ဟိုကိုကဒီလိုပဲမှန်စာပြီးလုပ်ပေးရပါပေါ့ကောင်းမှုကိုတော့ဟောအကျွတ်တယ်မကျဘူးပြောတဲ့သူကဘာလို့ပြန်ပြောကြလဲဘာကြီးပြန်ပြောချင်လဲဆိုတော့ကျွတ်တယ်မကျဘူးဆိုတော့ဘယ်သူမှမပြောနိုင်ဘူးပေါ့အဲ့လိုပဲပြောချင်တယ်ဟိုသူကိုယ်တိုင်ဒါဟိုဘယ်လိုပြောမလဲသူကိုယ်တိုင်တာဓုခေါ်မှသူကိုယ်တိုင်ရုံးထွက်နိုင်မှသူဟိုသူလည်းကောင်းရောင်မွန်ရရောက်မှာလေเนาะဒီလိုမျိုးဆွဲလန်းနေတယ်เนาะသူလည်းကောင်းရောင်မွန်မရောက်နိုင်ဘူးပေါ့အဲ့လိုမျိုးပြောချင်တယ်ဟုတ်ဟိုဆွဲလန်းတယ်လို့ကိုစိတ်တက်ချင်တာမထင်ပါဘူးမထင်ဘူးဘာလို့မထင်ဘူးဆိုတော့ညီမတို့အိမ်မလဲမပေးဘူးဘာအရေးရောက်မှလည်းမပြောက်ဘူးညီမကတော့အားကြောင့်လို့မထင်ဘူးမကြည့်ဘူးလို့တော့မထင်ဘူးမှန်းစာပြီးတော့လုတ်ပြရအောင်အလားတိုင်းတော့ညတိုင်းလည်းဖျားရှင်ကိုယ်တိုင်သူ့နာမည်ခေါ်ပြီးအမြဝေးဖြစ်တယ်ဘလို့ကြောင့်ဒီလိုမျိုးစကားထွက်လာအောင်ဆိုတော့သူဒီကမာလေးကသူ့ဘာသူမှန်းစာပြီးပြောတာဖြစ်မှာပေါ့ဟုတ်ကဲ့မပြောတဲ့လို့မပြောနဲ့လို့တော့မပြောဘူးလားဆိုတော့သူညီမကတော့သူ့ကိုဘာမှမပြောအဲ့သူ့ဘလို့ရွေးချင်လို့ပြောအောင်လားညီမမသိ
ตูดีกมาลีเปียวเลยกมาลีอ่ะเนี่ยตูเนี่ยมิวมาตองเลยมาตองค่ะเป็นรูปแบบเดียวกันดีกมาลีก็ตูเนี่ยเว้ยมาแต่เช่นสุรโอ้ด้วยใจพอเนาะแต่เช่นสุกันนี่ตูยิ้มมาว่าปานี่อะไรเปียวเปียวโอ้มาหนุ่มมาพอเนาะให้อะไรเปียวเปียวอย่างนี้ตัวเลยโอ้ตูคนคนแต่ไหนเนี่ยมันอยู่ตรงนั้นเลยเพียบเพียบมาบอกเออตูเราปานี่เปียวจีเชื่อไม่เปียวบัวเราหนีมาตัวเปียวท้าไปฮะฮะอารมณ์ไม่เปียวบัวพอเนาะฮะเปียวท้าตอนเด็กเปียวลายเนาะหนีมาการเราโอ้เรื่องเราเต้นเราได้กันเราล้อมมาบ่ฮะตรงหางก็เลยมาโดนรู้มาโดนวางเชื่อฮะหนีมาตัวรู้ดูแต่เช่นส่วนใหญ่เนี่ยเปียวเสมอแต่แค่นี้ตัวหนีมาว่าพอไออารมณ์เปียวเราไม่เชื่อใช่เปียวมาแต่แกมาโดนวางฮะพาลีเปียวจะน่าเชื่อเลยสุดอกูပြောနေတယ်လိုင်းပေါ်မှာပေါ့မီဒီယာပေါ်မှာပြောနေတယ်ဟိုညီမလေးပြောတာကြီးอ่ะမဟုတ်ဘူးပေါ့เนาะဟိုဟိုနောက်ဆုံးချိန်ဒီဟိုသူနေမကောင်းဖြစ်တဲ့အချိန်ကနေစပြီးတော့နောက်ဆုံးချိန်ဒီညီမပဲဘေးမှာရှိခဲ့ရပေါ့သူအမေသူဦးလေးစိတ်ုံတင်နေဆိုတော့လည်းမဟုတ်ပါဘူးညီမပဲရှိခဲ့ရပါဟောဟိုဟာညီမတို့ကတတိယဆန်တာမီတော့ဒီလိုခွဲနေရပါအပြင်မှာဟောဘာဖြစ်လို့လွတ်ဖြစ်လာလဲဆိုတော့ညီမကအဲ့ဒီဘက်တင်နဲ့ညီမအတိတ်မရင်းနေဟာကိုမတန်နိုင်ရဲ့ဒီတချင်းဆိုတဲ့လူဘက်နဲ့ညီမနဲ့အတိတ်မရင်းနေအားကြောင့်မို့ဒီလိုပြောလာလို့ထင်ပါတယ်ညီမဟာဟိုဘယ်လိုသက်သေပြအောင်ဆိုညီမအတိုင်းဝိုင်းနေအကုန်ဒီအကုန်တန်နိုင်နောက်ဆုံးချိန်လေးညီမပဲရှိခဲ့ရညီမပဲပြုစုပြီးခဲ့ရဟိုဆုံးမှသူတို့ဆွေမျိုးတွေကရောက်လာလေဆုံးမှအကြောင်းကြမှာရောက်လာကြအောင်ညီမကသူနဲ့ဟိုအိမ်တော်မကြခင်နဲ့ကဟိုရှေ့ကိုမထွက်ဘူးကိုကကိုโอ้ไอ้หนอมมาจ่ายเงินเนี่ยกูว่ากูพอเนาะกูว่าไอ้ลูปับลิกมาไม่เนวลูโปรไฟล์นะมากูก็ได้ชื่อตาละกูก็ได้ชื่อโจชื่อตู้ก็ชื่อตาว่ะตู้ตู้ก็ชื่อตาเลยฮะกูตั้งไหนหมดรู้ชื่อตาป่ะฮะอ่ะไอ้สู้รอมูลไม่พอป่ะไอ้ว่าสู้กูบล็อกออกไปเลยอ๋อไอ้ตรงอ่ะส่วนตู้สนน่ะทิชโชมูเนี่ยอเปีย MTV ย้ายไปด้วยตัวมะลาเมเปียนมูตะเสยจาซีมะลาเปียวรออะจ่องปูเปียนดูว่าว่าบ่เมมาตันเซนนี่โหตูยูตึดเดฉิดเดบ่เนาะโหตูว่าโหดีตะชินตี้หยาขောက်ตาเนี่ยโหโซว่าหลอกไปดีอ่ะตูจันเนอะเปียนบูด้วยบ่มาไม่ตีอูฮะยังยูตึดเดไอ้ด้วยโหไอ้อะด้วยแลบ่เนาะโหกูโมตะนายนอกซ้องอกุยตะกุยถั่วปูจำมาดีเลยโหอ่ะถั่วละเลยชินแลอาบิจำมาโหเปียวชินมาအာ MTV လည်းရိုက်ပြီးသားရှိရရှင့်အာညီမတို့အချိန်တခုစောင့်နေရမဖြန့်သေးရပါဟုတ်မိုးရိပ်နေဝင်ဆိုပြီးတော့ပေးထားရတယ်ရှင့်ဟုတ်သူရေးထားတာထဲမှာသုံးဖို့လောက်ပါတယ်ရှင့်ဟုတ်ပါဟုတ်အဲ့ဒါဒီမြားမဟုတ်တော့ဘိုးကြီးလေးတင်လို့တော့သိရှိအာအဲ့ဒါတော့ဟိုကဒီအကိုညီထွန်းနန်းလုံးနဲ့ညီမတိုက်မင်းနေပါဟုတ်ဟုတ်อ่าရှိရရှင်အဲ့ဒါကြတော့ညီမကဟိုဒီအတိုင်းဝန်းနဲ့လည်းတိတ်မနီးဆက်ဘူးလေမနီးဆက်တော့ဒီနည်းနည်းအတွင်းမှာညီမအဲ့ဒီကိစ္စရိုက်မလုပ်ဘူးဒီတိုင်းပဲကိုယ့်ဟာကိုယ်ပဲအေးစေးကိုယ့်ဟာကိုယ်ရုန်းကန်ရုန်းကန်နေဟုတ်လုပ်ဘူးမဆက်သွယ်ဘူးညီမဟုတ်သူတို့နဲ့မဆက်သွယ်ဘူးသူတို့ဆက်သွယ်တာမဆက်သွယ်အဲ့ဆက်သွယ်ရဆိုလို့ဟို legacy တစ်ခုပဲရှိရှင်ဟုတ်အာသူဆိုခဲ့တဲ့တချင်းနေရာတော့တော်တော်များရှိရပါတော့เนาะတော်တော်များရှိတယ်ရေးရလေးလည်းရှိတယ်ဟိုညီမအတွက်ကတော့မလုပ်ဘူးဒီကလေးအတွက်ပေါ့ကလေးအတွက်တော့ညီမတောင်းဆိုခြင်းနဲ့ဟုတ်ကလေးအတွက်ကတော့ညီမဟိုစားအကောင်းဆုံးပတ်အကောင်းဆုံးကလေးကိုသူဝါသနာပေါင်းညီမပံ့ပိုးပေးသွားမယ်အကုန်ငုတ်တတ်နိုင်တဲ့ရှင်းနေတဲ့ပတ်သက်ပြီးတော့ဟိုတုံးကျင်တာပဲဖြစ်ဖြစ်ဆိုရင်ညီမအောင်ဆက်သွယ်လို့ရတယ်ဘုန်းနဘက်က၄၅နှစ်လေးတစ်တစ်လျှောက်ကိုလေးပါရှင့်ဟုတ်တော့ဘာဘာပဲပါအာပိုင်းလို့ရယ်အဲတော့ဘာလို့တရှင်းရောဆိုရောခါပြန်ဆိုတာဟုတ်လားဘာဘာတရှင်းရောပြန်ဆိုလို့လားအဲခုလားခုကတော့ဘာတင်းကဘာချစ်တာရတဲ့ခါလေးနည်းနည်းစုပြရခါလေးစုပြတာမြောင်းတာဟဲ့ဘောလေးကခုခုတော့အိမ်မှာစုနေကြတာမရှိဘူးလားမရှိဘူးမရှိဘူးလေသူဘဘဘလို့ချစ်တယ်အဲ့ဒါရှိတယ်အာကိုမဒနိုင်တရှင်လေးထွက်ဖို့ရှိရပါတော့အဲ့ဒါကြီးထွက်လာလို့ရှင်အားပေးကြပါအောင်လို့နောက်တစ်ခါဟိုကိုမဒနိုင်နဲ့ပတ်သက်ပြီးရောဟိုမီဒီယာပေါ်မှာဟိုမဟုတ်မှန်တာတွေပြောတာမယုံဖို့ပါပေါ့နော်အာ
ตุเนี่ยปัดตะบีเปียวกวยชื่ออ่ะဆိုလို့ညီမရဲ့ညီမตาလေးရဲ့သူ့အမေပဲရှိရပေါ့เนาะကျွန်တဲ့လူကြီးပြောရင်မယုံဘူးอ่ะပေါ့ဟုတ်အဲ့ဒါလေးပဲပြောချင်ပါတယ်သူ့မေရပါပြောလဲအဲသူတို့မေရတော့ဟိုကောင်းတယ်လို့ပဲကြည်ပြီးပြောလိုက်သမီးရဲ့ဟိုဟာဟိုသူလည်းမသိဘူးပေါ့เนาะဒီကိစ္စကြီးပေါ့သူလည်းမသိဘူးကောင်းတယ်လို့ကြည်ပြီးပြောလိုက်လို့ပဲပြောပါတယ်ဟုတ်တော့ပါရဆက်တယ်ရရှိပါဟုတ်ရှိပါရှင့်ဟုတ်သူတို့ကတော့အဝေးကနေပဲဆောင်ချတာပေါ့ညီမတို့ကကြာတော့နေကကျွာလေးဒီမှာနေရပေါ့เนาะသူတို့မိပါရအောင်ညီမကလေးပညာရေးကျောင်းမြို့မှာနေရညီမကြာတော့ဟုတ်နေပါသူပါကျေးဇူးတင်ပါတယ်ရှင်ဟုတ်ပါရှင်ဆိုရင်ဒါအားပေးကြပါခင်ဗျာတအားဆိုပြောလို့ရှင်တအားဆိုပြရမှာဘယ်လိုอ่ะအားပေးဖို့ဟာဒါတအားကြီးရမှာပြောကြီးရမှာပြောအပိတ်တချင်းရတဲ့ခါလေးတကယ်လေးကြီးပြောင်းလို့ဒါလေးကြီးပြောင်းတာနိုင်ငံရောမတရားပါရှိအောင်နဲ့ Grenadier 20ရဲ့ဒါတည်းရဲ့ဖျက်ဆိုရလားဘယ်လိုဘယ်လိုလေးလဲဟိုတားဖိနေတာလဲတူတူတည်းရတူတူတည်းရဆိုတော့ဖျက်ပဲဆိုတာလားဟုတ်တယ်။ဒီမှာလည်းဒီမှာလည်းဒီမှာလည်းကြည့်လိုက်။ဟုတ်လား။ဟုတ်တယ်။အလားတူနေလို့ဖြစ်တယ်မဲ့။ဟုတ်တယ်။ဘူးအနည်းချက်ချင်းကောင်းမလေးရဲ့ပိုင်ရှင်ကိုကြည့်